ဒီနေ့မှာကျမပြောချင်တဲ့ခေါင်းဆရာပါလို့ဆိုအပြောင်းအလဲဖြစ်တယ်အပြောင်းလဲဘယ်တယောက်လို့ချင်လဲအာအာမင်လူတော်တော်များများကလက်ခတွေအပြောင်းလဲလို့ချင်တယ်ဟုတ်လားဥမာအလုံးလုံးတယ်ဆိုရင် position တွေပို့ပြီးမှမြင့်ချင်တယ်ဟုတ်လားအာဥမာတင် home ဆဲမှာ second leader ဖြစ်တယ်ဆိုရင် first leader ဖြစ်ချင်တယ်ဟုတ်လားမစီပွားရေးတဲ့ business လုပ်တယ်ဆိုရင်တာမန် business မဟုတ်နောက်ထပ်ပို့ပြီးမှဘယ်လိုလဲကြီးတဲ့ net ပဲချဲ့တဲ့ညာတင်လို့ချင်တယ်ဟုတ်လားဟုတ်တယ်နော်လူတိုင်းလူတိုင်းကတော့တသမတ်သေးဆိုတော့မကြိုက်ပါဘူးဘူးဒီမှာကျမတို့လည်းတသမတ်သေးလာပြီးမှတမန်ကျမမကြိုက်ဘူးဆရာမအရင်ဆိုအရင်ကနော်တောက်တုံပဲရပါလားပြောရမကြိုက်ဘူးဟုတ်လားအရင်နဲ့မတူတော့ဘူးဟာလေလုယာဘေးကလည်းပဲမင်းအရင်နဲ့မတူတော့ဘူးဟာလေလုယာအာမင်အရင်ကကျမကိုဆူရင်ဆူပြောရင်ပြောကိစ္စမရှိအခုတော့ဖိတ်သိမ့်ရှိတယ်လာမပြောနဲ့ဟာနော်ဖယားလူဟာလေလုယာအာမင်အရင်ကတော့တင်ခိုင်းချင်တာခိုင်းလို့ရတယ်အခုတော့တင်လေးစားမယ်တွေ့တော့မတူတော့ဘူးအရင်တော့ပေါ်လာလို့ပေါင်းလို့ရပြီအခုချိန်မှာအဲ့လိုမရတော့ဘိတ်တိတ်ကကွာတော့ပြီဖြစ်တယ်မိတ်ဆွေဒီမှာရှင့်ညကိုမမအပေးအပြောင်းလဲကျမတို့ဘဝမှာလိုချင်နေဆိုရင်ကျမတို့အတ္တထဲမှာယင်းနေ့ဘာရင်လို့ရမလဲကျမတို့ကိုယ်တိုင်ယင်းနေ့ပုံစံပြောင်းဖို့လိုတယ်ကျမတို့ရဲ့အတွေးခေါ်တွေကိုပြောင်းဖို့လိုတယ်ကျမတို့ရဲ့ပြင်ဆင်မှုတွေကိုပြောင်းဖို့လိုတယ်ကျမတို့ရဲ့စင်ချင်မှုတွေကိုပြောင်းဖို့လိုအပ်တယ်။ဟာလေလုယာအာမင်။ယနေ့တင့်တတာထဲမှာတင်ပါလို့ရမလဲ။ယနေ့တင့်အပြောင်းလဲကိုတင့်လိုချင်ဖို့လိုအပ်တယ်။အဲ့အတွက်တင့်တတာထဲမှာဒီ dimension ကိုတင်တွားဖို့လုပ်ဖို့လိုအပ်တယ်။လူတွေကပြောင်းလဲတော့လုပ်ချင်ကျမအပြေတမ်းပြောပါလေ။လက်ခတော့သိုးလို့ချင်တယ်။အလုတ်ကြတော့သိုးမလုပ်ဘူး။အဲပို့ရှင်းသွားပြီမလား။ဟုတ်တယ်နော်။လက်ခတော့ပို့သိုးလို့ချင်တယ်။အလုတ်ကိုတော့စမက်ချက်ချပို့ကောင်းအောင်လုပ်မယ်လို့မတွေးဘူး။အရဆိုတင်ဘလိုလိုရမှာလဲဟုတ်လားဖယားခင်မျက်မှောက်တော်မှာမိတ်ဆွေတင်ဖယားရဲ့ဗိတ်တိတ်ချင်းဖယားရဲ့ကောင်းချင်းဖယားခင်ရဲ့မျက်နှာတာတင်လို့ချင်နေဆိုရင်တော့တင်ရဲ့ပုံစံနေတင်ပြောင်းဖို့လိုတယ်လှုပ်ဆောင်ပုံနေတင်ပြောင်းဖို့လိုတယ်တွေးခေါ်မှုနေတင်ပြောင်းဖို့လိုတယ်ယုံကြည်ခြင်းတွေကိုတင်နောက်တစ်ဆင့်တွားဖို့လိုတယ်ဟာလေလုယာအာမင်ဒါကြောင့်မိတ်ဆွေဒီမှာရှင့်ညကိုမာမာဒီနေ့အပြောင်းအလဲကိုလို့ချင်နေဆိုရင်ကျွန်မဒီနေ့မှာအချက်နှင်းငယ်ကျွန်မပြောပြသွားချင်တယ်ဘယ်နှစ်ယောက်နားထောင်ချင်လဲဝါးဟာလေလုယာအာမင်ယနေ့မိတ်ဆွေအပြောင်းလဲကျမတို့ဘဝမှာလိုချင်တယ်အပြောင်းလဲတွေကျမတို့ကစာငတ်တယ်တောင်းတတယ်ဆိုရင်တော့မိတ်ဆွေအပြောင်းလဲလို့ချင်နံပါတ်1ဖယားအတန်တင်ကြားတဖို့လိုတယ်အာမင်ဘေးရလို့ပြောလိုက်မင်းဖယားအတန်ကိုကြားဖို့လိုတယ်ဟာလေလုယာအာမင်ဒီကျမ်းစာထဲမှာကျမတို့ကြည့်မယ်ဆိုရင်ကျမတို့တွေ့ရတယ်ဖယားခင်ကားတဲ့အာဗရန်ကိုခေါ်တယ်တာဝရဖျားဒီလဲအာဗရန်ကိုခေါ်တော်မူလင်းတယ်တဲ့ဤပီနဲ့တကွာအမျိုးသားပောက်ပွဲပောက်ဖော်များထဲကထွက်ပြီးလေငါပြလက်ထက်တော့ပြီးတော့တွားလောတဲ့ဖယားအတန်စပြီးကြားရတာဖြစ်တယ်ဘုံကမှလေနောက်တစ်ဆင့်တွားချင်တယ်နေပင်နောက်တစ်ခုတွားချင်တယ်ဆိုလေမိတ်ဆွေကျမတို့အတ္တတာထဲမှာယုံကြည်သူတွေဘာဖြစ်ဖို့လဲဖယားအတန်ကိုချားဖို့လိုတယ်မိတ်ဆွေစမ်းစာထဲမှာကြည့်ကြည့်လိုက်ဖယားကအသုံးပြတဲ့သူအားလုံးကဖယားအတန်ချားတယ်အာဗြဟံဖယားအတန်ချားတယ်ဧဇာဟောလာအချပီမှာသူသွားတယ်သွားခိုးဖို့ရန်တော့နားဘယ်လိုမျိုးပြောလဲသူတိုင်းပြီးမှာအစာခေါင်းမလို့အချပီကိုသွားပြီးမှာခိုးနားဖို့ရန်တော့သူသွားတယ်ကဖယားပြောမင်းရှိတဲ့ပြီးမှာမျိုးစိတ်ကျဲပါအစာတရားတိုးပွားတယ်ဖယားတန်လာတယ်ကျမတို့ကပြဿနာကြုံလာရင်အခက်ခဲကြုံလာရင်ကျမတို့ကဖယားတန်နားမထောင်တော့ကိုယ့်အနေကိုရှောက်လို့တယ်ပြီးစိတ်တကြပြီးစိတ်လျှော့လိုက်မိတ်ဆွေအပေးပြစေဒီနေ့ကျမတို့ဘဝမှာအပြောင်းလဲလို့ချင်နေဆိုရင်ဖယားအတံကိုကျမတို့ကြားဖို့လိုအပ်တယ်